မင်္ဂလာပါဒီနေ့ကွန်ပျူတာတစ်လုံးမှာသူလည်းမရှိမဖြစ်လိုအပ်တဲ့ software လေးတစ်ခုတင်မွန်တင်လေးပြောပြမယ်ဘာ software လဲဆိုတော့ format factory နော်သူ့ကိုဘယ်လို install လုပ်မလဲဆိုတာလေးကိုပြောပြမယ်အဲ့တော့ format factory မရှိတာ software မရှိသေးဘူးဆိုရင်ခုလို browser တစ်ခုကိုဖွင့်လိုက်ဖွင့်ပြီးရင်ဒီမှာဒီ search bar မှာ format factory ဒီမှာ free download ဆိုတာလည်းရှိတယ် format factory ဆိုတာလည်းရှိတယ် format factory download လည်းရှိတယ် for windows 10ဆိုတာလည်းရှိတယ် format factory free download for windows 10ဆိုတာလည်းရှိတယ်ဒါပဲနေလိုက်ရတယ်နော်အဲ့တော့ free download windows 10နေလိုက်ပြီဒီမှာ download format factory free last version နော်နောက်ဆုံး version ဒါလေးကိုနေလိုက်ဒီမှာအဲ့လို download မတွေ့ဘူးဆိုရင်ဒီအောက်မှာလိုက်ရှာလိုက်ဒီထဲမှာဒီမှာ2021 last version ဆိုတာလည်းရှိတယ်အဲ့နောက်ဆုံး version ကိုပဲ download လုပ်မယ်ကိုဒါလေးနေလိုက်ပြီဒီမှာသူ့ရဲ့ version က 5.5.00 Windows license free နော် PC free time သူတို့ download ဆိုတဲ့သူတွေအရေးအတွက်နော်ဒါမျိုးတွေအဲ့တော့သူ့ download ဆက်မယ်ဆိုရင် how to download တဲ့ဒီမှာပါပြီးသား download button လေးကိုနှိပ်တယ် download button ကဒီအောက်မှာနော်ဒီမှာမပါဘူးဆိုရင်ဒီမှာဒါ download button နော်ဒီမှာဒီ download ဆိုတာဒါလေးကိုနှိပ်လိုက်အဲ့ဒီမှာ start download နော် start download နှိပ်လိုက်မယ်ဟောဒီမှာ download BD download O32bit version အဲ့တော့ဒီမှာ download ဒါလေးကိုလည်းသူကဘာတွေလုပ်လို့ရတယ်လဲဆိုရင်ဒီမှာ video converter လုပ်လို့ရတယ် clip ဘာလုပ်လို့ရတယ် joiner လုပ်လို့ slip ဘာလုပ်လို့ရတယ် mixer master လုပ်လို့ရတယ် crop and ဒီ logo နော်ဒီ logo ဒါလုပ်လို့ရတယ် audio convert လုပ်လို့ရတယ် picture file တွေကို convert လုပ်လို့ရတယ်နောက်တော့ဒီ video နော်ဒါတွေကိုလည်း audio file တွေကိုလည်း flip လုပ်လို့ရတယ် PDF file တွေကိုလည်း join လို့ရတယ်နောက် WinZip တွေပါတွေနောက် screen recorder လည်းလုပ်လို့ရတယ်နဲ့တော်တော်များများလေးသူကလုပ်လို့ရတယ်နော်သူရဲ့ function တွေတော်တော်များတယ်ဒီကောင်လေးကကောင်းတယ်အဲ့ဒါဟုတ်ပြီ download တာလေးကိုနှိပ်လိုက်ပြီအဲ့ဒီမှာ start download သူ့ရဲ့ site က99.28 MB ပဲရှိတယ်အဲ့တော့ start download ကိုနှိပ်လိုက်ပြီခဏလေးစောင့်ဝါးနဲ့ရိုက်ထားတဲ့စာဖိုင်တွေကိုဓာတ်ပုံအဖြစ်လည်းပြောင်းလို့ရတယ်သူနော်ဝါးနဲ့ရိုက်ထားတဲ့စာဖိုင်နောက်ပြီးတော့ PDF ဖြစ်ပြောင်း PDF နဲ့လောက်ထားတဲ့စာဖိုင်တွေကိုလည်း PDF ဖိုင်တွေကိုလည်းဓာတ်ပုံဖိုင်အဖြစ်ပြောင်းလို့ရတယ်ဒီကောင်လေးတွေကဒါဆိုရင် download ပြီးသွားပြီနော်ပြီးသွားရင် open folder ကိုနှိပ်လိုက်မယ်ဒီမှာရောက်လာပြီ effect နော် set that 5.8.00 ဆိုတာဒီတော့ right click run as နဲ့ run လိုက်မယ်ဒါတွေကပိတ်လိုက်လို့ရပြီနော် run as နဲ့ run လိုက်မယ်ပြီးရင်ဒီမှာ next ကိုနှိပ်မယ်ပြီးရင်ဒီမှာကျတော့ license နော် license တွေပါလာတော့ဖြစ်တော့သူ့ကိုလည်း next ကိုပဲဆက်နှိပ်မယ်ပြီးရင်တော့ထားမယ်နော်သူ့ရဲ့ location Segan program file 86 format factory တဲ့ဒါ next ကိုပဲနှိပ်ပေးလိုက်ရတယ်နောက်ဒီမှာကျတော့ what convention ဒီကောင်လေးကဒါဆိုလို့ရှိရင် accept လုပ်လိုက်ရတယ် decline လုပ်လိုက်ရတယ်နော် decline လုပ်တာကောင်းပါတယ်နော် decline accept ဆိုလို့ရှိရင်ဒီ software တစ်ခုဒီမှာဝင်လာအောင်ပါနော် software တစ်ခုဝင်လာအောင်မယ်အဲ့တော့ decline လုပ်ပေးလိုက်မယ်ဒီကောင်ကလည်းဒါ antivirus software ဒီနေရာမှာဒါ abs antivirus နော်ဒီမှာ install abs free antivirus ဒါတွေကို install လုပ်ပြီးရဆိုလို့ရှိရင်ကိုယ့်ရဲ့ server မှာမလိုအပ်ဘဲနဲ့ antivirus software တစ်ခုဝင်လာမှာအဲ့ဒီ antivirus software ကြီးကဒီ license မရှိတဲ့အတွက်ကြောင့်မလို့ဟိုပြပြဝဝနော်သုံးလို့မရအောင်ဝယ်ရတာဒါတွေဒီကောင်လေးက
ကြော်ညာတယ်နဲ့ဝင်လာတာသူ့ကိုလည်းဘာလို့မလဲ decline လုပ်ပေးရမှာနော်သူ့ကိုလည်း decline လုပ်ပေးလိုက်ဒါဆိုရင်ဒီ software ကို installation format history setup ကိုလုပ်နေပါပြီ installation လုပ်နေပြီဒါဆိုရင်ပြီးသွားပြီနော် installation လုပ်တာပြီးသွားပြီအခါတန်းဖွင့်လိုက်ရပြီ finish နေပြီလေဒါဆိုရင် format history ပွင့်လာပြီရပြီဒီမှာနော်ပွင့်လာပြီဆိုတော့ mp4 ကိုလည်း mp3 ပြောင်းလို့ရတယ်နော်ဒီမှာ mkv file နေတာ format site တွေအများကြီးဗီဒီယိုမှာဆိုရင် format site ပေါင်းကအများကြီးပဲဒီမှာနော် mp4 တို့ mpeg တို့နော်ဒီမှာ avi တို့ wmb တို့ mpg တို့နော်အများကြီးပဲဒါတွေဖွင့်ကြည့်ရင်ပေါ့အဲ့တော့ audio ကိုလည်းအဲ့တိုင်းပဲ audio မှာလည်းဒီမှာအများကြီးပဲ mp3 wmb m4a အများကြီးပဲ aac abe ဒီမှာနော် picture မှာလည်းတပ်ပုံ site တွေကဒီမှာ jpg ရှိမယ် png ရှိမယ်နော် bmb တို့ caf တို့ tinf တို့ဒါတွေအများကြီးပဲဒါသူ့နဲ့သူသုံးလို့ရတယ် hb ကမှာဆိုလို့ရှိရင်တော့ဒီ tinf ကိုပြောင်းပြီးမှထည့်တာပိုကောင်းတယ်နော် file size လည်းပေါ့တယ်သုံးရတာပေါ့ပါရှိတယ်နော် document မှာဆိုလို့ရှိရင်ဒီမှာpdf နော် picture to pdf to picture ဒါပြောင်းတာအဲဆိုရင်အဆင်ပြေကြပါစေ